1992မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်114ဦးတောင်းနှင့်မက်တင်တင်ဦးပါ6ဤစီရင်တော်အော်ရီယိုဘုတ်ကိုအထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေဒေါ်ပြဖြည့်ဖြိုးနှင့်တရားလွှတ်တော်ရှင်နေဦးထိန်လေးဦးမိသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်စိုးစနာတို့မှဖတ်ကြားခြင်းဖြစ်ပါသည်တရားမှပထမအယူခံမှုတရားရုံးချုပ်တရားသူကြီးဦးမျိုးထွန်းလင်းရှင်တွင်ဦးတောင်းနှင့်မက်တင်တင်ဦးပါ6တရားမကျင့်တော်ဥပဒေအမိတ်နှင့်နီးလေးနှင့်နီး6အမွေစီမံခန့်ခွဲပေးစီလိုမှုသည်မရှိမပြောင်းနိုင်သည့်ပစ္စည်းကိုလက်ရောက်ရလိုမှုမဟုတ်ချေတရားဆွဲဆိုနိုင်ရန်အကြောင်းများကိုမြည်သည့်အခါတီးခြားစစ်ဆေးစီရင်ရခြင်းဆုံးဖြတ်ချက်တရားမကျင့်တော်ဥပဒေအမိတ်နှင့်နီးလေးသည်မရှိမပြောင်းနိုင်သည့်ပစ္စည်းလက်ရောက်ရလိုမှုကိုရည်ညွှန်းသည်ယခုအမှုတွင်အမွေခွဲဝေရမည့်ပစ္စည်းများတွင်မရှိမပြောင်းနိုင်သည့်ပစ္စည်းများပါဝင်တော်လဲအယူခံတရားလိုဆွဲဆိုသည့်အမှုသည်အနှစ်သာရအဖြစ်မရှိမပြောင်းနိုင်သည့်ပစ္စည်းကိုလက်ရောက်ရလိုသည်မဟုတ်ချေတို့ဖြစ်ရာအယူခံတရားလိုပူတွဲဆွဲဆိုလိုသောတရားဆွဲဆိုနိုင်ရန်အကြောင်းနှစ်ရပ်ကိုအမှုတမှုတွဲတွင်ပူတွဲဆွဲဆိုခြင်းအဖြစ်အမိတ်နှင့်နီးလေးပါပြဋ္ဌာန်းချက်များကပိတ်ပင်ရန်အကြောင်းမရှိနိုင်ပေထို့ပြင်တရားဆွဲဆိုရန်အကြောင်းများကိုမှားယွင်းပူတွဲဆွဲဆိုရုံများဖြင့်အမှုကိုပလက်ရန်မဟုတ်ချေပူတွဲထားသောတရားဆွဲဆိုနိုင်ရန်အကြောင်းများကိုစုပေါင်း၍စစ်ဆေးစီရင်ခြင်းမပြုနိုင်လျင်တရားရုံးကတိကျစစ်ဆေးစီရင်စီရန်အမိန့်ချမှတ်နိုင်သည်တရားမကျင့်သောဥပဒေအမိန့်နှင့်နီးချောင်း၌တရားရုံးသည်တင့်တီထင်မြင်သည့်အခြားအမိန့်ချမှတ်နိုင်သည်ဆိုရ၌အမှုကိုပါလက်ပြရညီဟုဆိုလိုခြင်းမဟုတ်ချေအယူခံတရားလိုအတွက်ဦးမင်းစွေတရားရုံးချုပ်ရှင်နေအယူခံတရားပြညာအတွက်ဦးမြစိန်တရားရုံးချုပ်ရှင်နေတရားရေးအကြံပေးဦးအောင်ငွေဦးကိုကြီးနှင့်ဒေါ်ကြည်ကြည်တို့သည်မြမဗုဒ္ဓဘာသာလင်မယားဖြစ်ကြ၍တာရင်သမီးရင်ထွန်ကားခဲ့ခြင်းမရှိချေအယူခံတရားလိုဦးတောင်းသည်ဒေါ်ကြည်ကြည်ဤမောင်အရင်ဖြစ်သည်ဦးကိုကြီးနှင့်အယူခံတရားပြိုင်ဒေါ်လှတင်ဥပခေဥကိုလီဒေါ်တင်ညွန့်နှင့်ဥထွေတို့သည်ညီကိုမောင်နှမများဖြစ်ကြသည်ဥကိုကြီးကွယ်လွန်ပြီးနောက်အယူခံတရားပြိုင်မက်တင်တင်ဦးအားဒေါ်ကြည်ကြီးကမှတ်ပုံတင်စာချုပ်ချုပ်ဆို၍ကိတ်တီမသမီးအဖြစ်မွေးစားခဲ့သည်ဥကိုကြီးနှင့်ဒေါ်ကြည်ကြီးတို့သည်1984ခုနှစ်နှင့်1988ခုနှစ်တွင်အသီးသီးကွယ်လွန်ခဲ့သည်အယူခံတရားလူဦးတောင်းကမက်တင်တင်ဦးနှင့်အထက်ဖော်ပြပါဦးကိုကြီးဤညီအကိုမောင်နှမများအပေါ်ဒေါ်ကြည်ကြီးကမတင်တင်ဦးအားမွေးစားသောစာချုပ်မှာလိမ့်လေလှည့်ပြသွေးဆောင်ဖျားယောင်ပြီးမတရားဩစာလွှမ်းမိုး၍ချုပ်ဆိုခဲ့သည်ဟုအဆိုပြုကရှင်းစာချုပ်ပြက်ပြဲကြောင်းမဟကျင်ညာပေးရန်နှင့်ဒေါ်ကြည်ကြီးကြံရစ်သောအမွေပစ္စည်းများကိုစီမံခန့်ခွဲပေးစေရန်မန္တလေးတိုင်းတရားရုံး1988ခုနှစ်တရားမကြီးမှုအမှတ်131အနောက်တောင်တွင်တရားဆွဲဆိုသည်တိုင်းတရားရုံးကဥတောင်းအဆိုပြုသည့်တရားဆွဲဆိုရန်အကြောင်းနှစ်ရပ်ကိုအမှုတမှုတည်းစုပေါင်း၍ဆွဲဆိုခွင့်မရှိဟုအကြောင်းပြကဥတောင်းဆွဲဆိုသောအမှုကိုပလက်လိုက်သဖြင့်ဥတောင်းကတရားရုံးချုပ်တွင်ဤအယူခံကိုတင်သွင်းလာသည်အမှုကိုစီစစ်ကြည့်ရာတိုင်းတရားရုံးသည်1988ခုနှစ်အောက်တိုဘာလ9ရက်နေ့စွဲပါအမိန့်အရာဒေါ်လာတင်ဥပခင်ဥကိုသေးဒေါ်ခင်ညိုနှင့်ဥထွေတို့သည်ဒေါ်ကြည်ကြည်ဤအမွေကိုဆက်ခံခွင့်ရှိသူများမဟုတ်ဟုအကြောင်းပြကာအဆိုလွာကိုလိုအပ်သလိုပြင်ဆင်စေရန်အမိန့်ချမှတ်ခဲ့သည်တိုင်းတရားရုံးသည်ဒေါ်လှတင်ပါ၅ဦးတို့အားအမှုတယ်များစရင်မှဖဲ့ထုတ်သည်မသိပဏာမညင်ချက်ထုံနှုတ်ကြားနာပြီးနောက်စရင်မှဖဲ့ထုတ်သည်သည်ဟုကောက်ယူဆုံးဖြတ်ခဲ့သည်အပိသက်အမိန့်ချမှတ်ရာ၌အဆိုပါအမှုတယ်၅ဦးအားတရားပြိုင်စရင်မှဖဲ့ထုတ်ကြောင်းအတိအလင်းအမိန့်ချမှတ်ခြင်းမပြုတို့ရာတွင်အဆိုလွာကိုလိုအပ်သလိုပြင်ဆင်စေရန်အမိန့်ချမှတ်ခြင်းကဒေါ်လာတင်တို့၅ဦးအားတရားပြိုင်စရင်မှပယ်ထုတ်သည့်သဘောတည်ရောက်သည်ရှင်အမိန့်ကိုဦးတောင်းနှင့်ဒေါ်လာတင်ပါ၅ဦးတို့ကရခိုင်ဗဟိုတရားရုံးမန္တလေးရုံးထိုင်1988ခုနှစ်တရားမပြင်ဆင်မှုအမှတ်146နှင့်149တို့တွင်အပြန်အလှန်လျှောက်ထားခဲ့ကြသည်တိုင်းတရားရုံးဤအမိန့်ကိုဗဟိုတရားရုံးကအထက်ဖော်ပြပါပြင်ဆင်မှုတွင်တစိတ်တဒေတာအတီးပြူပြီးအဆိုလွာကိုပြင်ဆင်စေရန်အမိန့်ကိုမူပယ်ဖြတ်ခဲ့သည်
တိုင်းတရားရုံဤအမိန့်နှင့်ရခင်ဗဟုတရားရုံတို့ဤအမိန့်အရာအမှုတွင်တရားပြိုင်မတ်တင်တင်ဦးတအူးရဲသာကြံရစ်တော်ကြောင့်ထင်ရှားသည်တို့ဖြစ်ပါလျက်တိုင်းတရားရုံကအမှုကိုအပိတ်ပလက်ရာတွင်စီရင်ချက်တွင်၎င်းဒီကတိတွင်၎င်းဒေါ်လာတင်ပါငါဦးတို့ကိုတရားပြိုင်အဖြစ်ဖော်ပြချမှတ်ခြင်းမှာအထင်အရှားမှားယွင်းသည်အယူခံတရားလူကလည်းတရားရုံချုပ်တွင် ဤယူကံကိုတင်သွင်းရ၌ထိုငါဦးအားအယူကံတရားပြိုင်များအဖြစ်ဖော်ပြခြင်းမှာထက်စင်မှားယွင်းသည်တိုင်းတရားယုံကအယူကံတရားလူဤအမှုကိုပလက်ရ၌အောက်ပါအတိုင်းအကြောင်းပြသည်တို့ဖြစ်သောကြောင့်မှတ်ပုံတင်ဂိဋ္ဌိမစာချုပ်မှာပြက်ပြဲသောစာချုပ်ဖြစ်ကြောင်းမောဟကျင်ညာပေးစေလိုမှုနှင့်အမွေပုံမရှိမပြောင်းနိုင်သောပစ္စည်းကိုစီမံခန့်ခွဲပေးစေလိုမှုဆွဲဆိုသည့်အချက်နှစ်ချက်ကိုပူတွဲဆွဲဆိုခွင့်
go, poo pong swear so great, machine jungle. Dear Pia eat chilo, a pine necessary. The pound name a soy nine jungle, and made knit ni ubre conninne and ye, can quite near so tardy go to yadi. Lagan up ye, eat a moot swear so naya. Dear yo eat to dim computer machine bay, swear so tarta pin. Dear my gentle and made knit ni ubre lee ya. A solo a paw, luck has since I yet a jaw, my paw bow dobby. Toja. Gaiti ma muiza sajo pepia yan jang yama. Tanguwa shisa konakune, don't la by sakona yan ni dream bob bobby. A mui o te yan a muma, doji ji guen lun di, tanguwa shisa konakune. Lila by don yan ni dream bob bob the pay, madu ni di a mupi jang chin yan nakugu boundary. Swezo guen machihu, ipana ma ninjago. Dia jang a junga pibi, a so noago. Say ye need a quap, ballet jow, and may tama like thee. Dear my gentle ubre, and make ne ni lady. Mashima pion night deep to see, lay out jalo mugo jinyondi. Shaku a mudre, and we quail ya meet to see myadre. Mashima pion night deep to see mya, bowing dolly. As you can dear loo swezo di a mudi, and net tara ape, Mashima pion night deep to see go, lay out jalo di mahoche. Topia, as you can dear loo, boodo swezo ludo, dear swezo naya at town nayago. A mood of mood or dream, Pudu Swezu Jin Apie, and may knit Nili Ba Piatan Zamyaga, Baby Yan at our machine I be. Topi, Dia Swezu Yan at our Yago. Marian Pudu Swezu Yom Yapie, a Mugu, Bale Yam Mahoti. Pudu Tato, Dia Swezu Nayan at our Yago, Supan Yu, Sisi Sien Jim Abu Nile. Dia Yoga, Dita Sisi Sien Sien, a Maita Manidi. Dia Majeto Ubri, a may knit Ni Chow Night. ဒီအယုံဒီတင့်တီချင်မြင်သည့်အခြားအမိတ်ချမှတ်နိုင်သည့်ဆိုရနိုင်အမှုကိုပလက်ပြရညီဟုဆိုလိုခြင်းမဟုတ်ချေဥချက်မောင်းပါနှစ်နှစ်ဒေါအောင်တွင်အမှုတွင်ကြည်ပါအမှုဤထူးခြားသောအခြေအနေအရတေးချစစ်စစ်စီရင်ခြင်းမပြုဘဲအစဉ်ပြပြစစ်စစ်စီရင်နိုင်သည့်အခြားနည်းလမ်းတစ်ခုကိုရွေးချယ်နိုင်သည်တိုတီမဟုတ်လက်ရှိအမှုတွင်တရားလူကစစ်စစ်စီရင်ပေးစေလိုသောတရားစွဲဆိုနိုင်ရန်အကြောင်းနှင့် စလင်းသည့်အမှုကိုဆက်လက်စစ်ဆေးစီရင်စေပြီးအခြားတရားစွဲဆိုနိုင်ရန်အကြောင်းစလင်း၍အမှုကိုရုပ်သိမ်းခွင့်ပြုစေ၍တရားတစ်ထုံးစွဲဆိုရန်ပြသည်ဤအမှုတွင်တရားလူဘက်တွင်တရားလူတဦးတရားပြိုင်ဘက်တွင်တရားပြိုင်တဦးသာရှိသည်ဦးတောင်းဤအဆိုပြုချက်အရသူတို့နှစ်ဦးသည်ပူးတွဲအမွေဆိုင်များမဟုတ်ကြချေအမွေမှုတွင်ပူးတွဲအမွေဆိုင်များကတရားဆိုင်ကြရသည် သူတစိမ်းများပါဝင်ရန်အကြောင်းမရှိဟုစစ်ပီးခေတ်နောက်ပိုင်းတွင်မောင်သိန်းနှင့်ဒေါ်ထွေးနှင့်အခြားသူများစီရင်တုံးများမှစ၍စီရင်တုံးအများအပြားတညိတညွတ်တဲပြဆိုထားသည်ဦးမောင်ညိုနှင့်အဘူးခေါ်မောင်အေးမောင်ပါစကူအမှုမှာချွင်းချက်ဖြစ်သည်မတ်တင်တဲဦးအားအမွေရှင်ဒေါ်ကြည်ကြည်ကကိတိမသမီးအဖြစ်မွေးစားခြင်းမှာအထမြောက်ပါမူကွယ်လွန်သူ၏မောင်ဖြစ်သူဦးတောင်းသည် ကွယ်လွန်သူ၏ကိတိမသမီးနှင့်ရှင်၍အမွေဆက်ခံခွင့်မရှိနိုင်သဖြင့်အယူခံတရားလိုဆွဲဆိုသောအမှုမှာအောင်မြင်ရန်အကြောင်းမရှိနိုင်ချေအကယ်၍ဒေါ်ကြည်ကြည်ကမတ်တင်တင်ဦးအားမွေးစားခြင်းသည်ကြက်ပြဲပါမူဦးတောင်းသည်ဒေါ်ကြည်ကြည်ကြံရစ်သောအမွေပစ္စည်းများကိုမတ်တင်တင်ဦးလက်ဝယ်မှလက်ရောက်ရလိုကြောင်းအရေးဆိုရာဖြစ်သဖြင့်ဦးတောင်းဆွဲဆိုသောအမှုမှာအမှုပုံစံလွဲမှားပေးလိမ့်မည် ဤအခြေအနေတွင်အောက်ယုံဤအကြောင်းပြချက်များမှာမှားယွင်းတော်လဲဥတောင်းဆွဲဆိုသောအမှုအားပလက်ချင်းမှမူအထက်တွင်ဖော်ပြသောအကြောင်းများကြောင့်မှန်ကန်သည်ထို့ကြောင့်ဤအယူခံကိုတရားရုံးအစစ်စစ်စရိတ်နှင့်တကွပလက်လိုက်သည်ရှင့်ဤက
chất đầy tâm mật tí.